เนเธอร์แลนด์ยังลุกช่างมือเรืออาทุกเฮเรียนปีรุ่นยังยังอยู่ดีไซน์มันลุกสังเกตเลยเสียชีวิตเข็งกูร้องไห้กวนลงนะฮะอาคุโซยงอาเซนนี่ชี้แกบ้าบินการน้องเมงลาบันจะมาพิลูทาร์เร่ตะเข็งกูร้องไห้กูเป็นมังงะเลยอาคุโซนี่งอาเซ่พี่แกบ้าบินฮิโลเทมันนักขุดด้วยพิลูเคเร่ป่วยกูรอเสียชีวิตเข็งกูร้องไห้กูชิเข็งดูมีอาเปียเตยเอาเขี้ยจาวาเร่ตะเข็งกูร้องไห้ฮะเข็ดต้องเข็มานับพัดเดียนดูเพี้ยตั้มมาขังเงียบีจีนายเงี้ยยิ
တော်မိုင်းရဲ့ဆန္ဒဖြစ်တယ်လို့ဆိုပါတယ်လူကခေတုံးခွင့်မှာဆိုလို့ရှိရင်ရာဂီနံပါတ်ပြည့်တစ်ဖြစ်သတ်မှတ်ခံထားရတယ်เนาะဒါပေမဲ့သူ့မှာအိမ်လည်းမရှိခဲ့ပါဘူးတမီးမမီးတို့နဲ့ပဲတမီးဟိုကျမအမေတွေနဲ့ပဲတူညီနေတာလေတေးတဲ့ထီလည်းတူညီနေတော့ပါတယ်အဲသူ့ရဲ့စိတ်တော်ထားကသူကလေကြီးနိုင်ငယ်ညီအောင်ကြိုက်ဘူးနောက်အဒီအဖိုးအခုငင်းကြိုင်ရဲ့ဆောင်ရွက်တာမပြတ်ဘူးပေါ့เนาะအဲ့ဒီခေတ်မှာအဲ့အခုဒီငင်းကြိုင်ရဲ့ဖြစ်ပေါ်လာတော့အများကြီးတော်လင်းချက်ထားတယ်လေကိုလူချင်းနဲ့ဆန္ဒပြီးပြည့်အောင်ဆူတောင်းရတာပေါ့เนาะကိုလည်းတတတအားလည်းလုပ်ရပါပေါ့เนาะသခင်ကိုရောမိုင်းဟာ1885တိဘောမင်းပါရမူချိန်မှာအသက်10နှစ်အရွယ်ဖြစ်တယ်လို့1964ကွယ်လွန်ချိန်အထိနေချင်းအင်္ဂလိပ်အုပ်ချုပ်ရေးခေတ်တစ်ခေတ်လုံးကိုမှီခဲ့သူတယောက်လည်းဖြစ်ပါတယ်ငငယ်ကလေးကသခင်ကိုရောမိုင်းရဲ့တရားတွေကိုနာယူခဲ့ရဘူးတယ်လို့ပြောလာသူကစာရေးဆရာဦးအမောင်ပါနိုင်ငံရေးသမားတွေအနေနဲ့ဆရာကြီးရဲ့လမ်းစဉ်တွေကိုစံနမူနာအဖြစ်တွေ့ယူသင့်တယ်လို့လည်းဆိုပါတယ်ဆရာကြီးသခင်ကိုရောမိုင်းဟာတိုက်သူကြည်သားနဲ့အမြဲတမ်းအတူတူရပ်တည်ပြီးတော့တိုက်သူကြည်သားဘက်ကပဲအမြဲတမ်းနေပါတယ်တိုက်သူကြည်သားအကျိုးကိုပဲအမြဲတမ်းဆောင်ရွက်ပါတယ်အဲဒီဆရာကြီးရဲ့အစဉ်လာဖြင့်နိုင်ငံရေးလှုပ်ရှားကြင်ကြနိုင်ငံရေးစိတ်ဝင်စားကြတဲ့ပုဂ္ဂိုလ်အားလုံးအတူယူသင့်တဲ့အကောင်းဆုံးစံနမူနာဖြစ်တယ်လို့ကျွန်တော်ယူဆပါတယ်ဗျာ